ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းပါလို့နှုတ်ခွန်းဆက်တာပါတယ်အသက်ရှင်သောနောက်ဘက်သို့နားထောင်ဖို့ရင်စိတ်နှလုံးပြင်ဆင်လျက်အူးဆုံးအတူတူကဆုတောင်းကြပါစို့ကောင်းမြတ်ဆုံးလင်တော်မူ၏တားသမီးအောင်ချစ်တော်မူသောအဖမြတ်စွာဘုရားကိုတော်ဘုရားရဲ့ကျေးဇူးတော်ကြောင့်တာလင်တညတာလုံးအိတ်ဆက်အနာယူခွင့်ရသည်တာမကဒီကနေ့မနက်ခင်းမှာနိုးထခွင့်အသက်ရှင်ခွင့်အသက်ရှင်သောနောက်ဘက်တော်ကိုကြားနာခွင့်ရတယ်ကျေးဇူးတော်ချီးမွမ်းပါတယ်ကိုတော်ဒီချိန်ဒီနာယူကိုကိုတော်လက်တော်တဲ့အနံပါတယ်တန်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့ကိုအလင်းသေးပါဟောကြားသူရောကြားနာသူရောအတူတူအသက်တာမှာတည်ဆောက်เสียဖြစ်စေပါမိအကြောင်းအချိန်နာယူကိုကိုတော်လက်တော်ထဲမှာအနံတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကပ်အနံကြပါ၏ဖဖရာအာမင်ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငါချင်းတဲ့ခေါင်းစဉ်လေးကမပူမအေးတဲ့ယုံကြည်သူအပိုင်းငါဖြစ်ပါတယ်ကျွန်တော်တို့အပိုင်းတစ်ကနေဝင်ငါလာတာဒီကနေ့အပိုင်း၅အထိရောက်ရှိလို့လာပါပြီနောက်ဆုံးအပိုင်းဖြစ်ပါတယ်အပိုင်းတစ်ပိုင်းမှာအချက်နှစ်ချက်နှစ်ချက်ဝင်ငါလာတာဒီကနေ့နောက်ဆုံးအချက်ထဲရောက်လာပါပြီဆိုတော့ရှေ့မှာနားမထောင်လိုက်ရတဲ့အရာတွေရှိမယ်ဆိုရင်ဆရာရဲ့အကောက်ကိုတီးတန့်အပ်ပြီးမှလာမေးပြီးမှတောင်းလို့ရပါတယ်အပိုင်းတစ်ကနေပြန်နားထောင်ခြင်းနဲ့ဆိုတဲ့သူတွေပေါ့နော်ဆိုတော့မပူမအေးတဲ့ယုံကြည်သူဆိုတာကျွန်တော်တို့ပြန်နှွေးရအောင်နော်မပူမအေးဆိုတာပါလေယုံကြည်သူဟုတ်တယ်ဒါပေမဲ့တကယ်စစ်မှန်တဲ့ယုံကြည်သူမဟုတ်ဘဲနဲ့တခုခုကြောင့်ယုံကြည်နေတယ်သို့မဟုတ်အတ္တတာမှာဖလိုဖလဲဖြစ်နေတဲ့ယုံကြည်သူတွေကိုဆိုလိုတယ်ယေရှုကိုမယုံလားဆိုလဲယုံတယ်တကယ်ယုံလားဆိုလဲကောင်းကောင်းမယုံဘူးအဲ့ဒါကိုမပူမအေးလို့ခေါ်တယ်ဆိုတော့မပူမအေးကကျွန်တော်တို့အတ္တတာမှာဖြစ်နေပြီလားဆိုတာအတူတူကဆင်ခြင်ဖို့ရန်အတွက်ဆက်တိုက်ဝင်ငါလာတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ကပြီးပြည့်စုံတဲ့သူမို့လို့အားလုံးကလာဆုံးမနေတာတော့မဟုတ်ပါဘူးကျွန်တော်ဆရာရဲမင်းကိုယ်တိုင်ကအားလုံးနဲ့အတူတူစင်ချင်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တရားဟောတယ်လို့ပြောလိုက်တဲ့ခါမှာဟောတဲ့သူကိုနိုင်ကလည်းခွန်အားယူရပါတယ်ဒါကြောင့်လေကျွန်တော်တို့လည်းပြည့်စုံတဲ့သူမဟုတ်ဘူးဒါကြောင့်ဖျားစကားအားဖြင့်အတူတူတည်ဆောက်ရယူရတာဖြစ်ပါတယ်အာမင်ဆိုတော့ဒီကနေ့ပထမဆုံးတစ်ချက်ပြောချင်တာကမပူမအေးတဲ့ခရိယံယုံကြည်သူပေါ့နော်မပူမအေးတဲ့ယုံကြည်သူပထမဆုံးတစ်ချက်အတူတူကစင်ချင်စေချင်တာကမပူမအေးတဲ့ယုံကြည်သူတွေကတဲ့စီးပွားရေးအစဉ်ပြေဝင်ငွေအပိုရှိမှဘေးလူတတ်တာဖြစ်ပါတယ်ဝင်ငွေအပိုမရှိရင်မဘေးလူပဲနေတတ်တဲ့သူတွေပါโอเคထပ်ပြောမယ်နော်မပူမအေးတဲ့ယုံကြည်သူတွေရဲ့သူတို့ရဲ့အတ္တမှာဖြစ်တည်နေတဲ့အရာအများကြီးတည်းကတစ်ခုပြောရမယ်ဆိုရင်အမှုတော်မြတ်မှာဘေးလူပါတယ်သူတို့ဘေးလူကြတယ်โอเคနော်ဒါကပူချင်းဘေးလူကြတယ်ဒါပေမဲ့တဲ့စီးပွားရေးအစဉ်ပြေတဲ့အချိန်မှဝင်ငွေအပိုရှိတဲ့အချိန်မှငွေပိုနေမှဘေးလူတတ်တယ်โอเคငွေပိုထွက်လာမှပဲအမှုတော်မြတ်မှဘေးလူတာပါတဲ့စီးပွားရေးအစဉ်မပြေတဲ့အချိန်ဝင်ငွေအပိုမရှိတဲ့အချိန်လုံးဝလုံးဝမဘေးလူဘူးအဲ့ဒါကိုမပူမအေးတဲ့ခရိယန်လို့ခေါ်ပါတယ်ကျွန်တော်ကြမ်းချက်လေးတစ်ချက်ဖတ်မယ်ပိုနားလည်အောင်เนาะရှင်းပြမယ်ရှင်လူကာခရစ်ဝင်ခန်းကြီး27အငယ်1ကနေ4ကျမ်းစာရှိမယ်ဆိုရင်ဖွင့်ပါအတူတူကဖတ်ကြည့်ပါရှင်လူကာခရစ်ဝင်ခန်းကြီး27အငယ်1ကနေ4ထို့နောက်ကိုတော်သည်မျှော်ကြည့်၍ငွေရတတ်တော်သူတို့သည်အလူဒါနကိုဗန္နာတိုက်ထဲသို့တွင်းချသည်ကိုမြင်တော်မူ၏စင်ရတော်မုတ်ဆိုးမှတယောက်သည်လည်းကြီးနီဒင်းကားနှစ်ပြားတွင်းချသည်ကိုမြင်တော်မူလင်ငါအမှန်ဆိုသည်ကားထိုစင်ရတော်မုတ်ဆိုးမှသည်အခြားသောသူအပေါင်းတို့ထက်တာ၍တွင်းချပြီအကြောင်းမူကားထိုသူတို့အပေါင်းတို့သည်မိမိကြွယ်ဝသောစီးစိမ်ထဲကနှုတ်၍ဖယားသခင်၏အလိုတော်ထဲသို့တွင်းချကြ၏ထိုမိမမူကားအလွန်စင်းရဲလျက်ပင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုတွန်းချလေပြီဟုမိန့်တော်မူ၏ချစ်တော်ညီကိုမောင်မတို့ဒီကျမ်းချက်ကဒီကနေ့ကျွန်တော်တို့ပြောတဲ့အစဉ်ပြေမှလူမယ်အစဉ်မပြေမပေးလူဘူးဆိုတဲ့အင်မတန်ကောင်းတဲ့တာဒကတစ်ခုဖြစ်ပါတချိန်လုံးကတဲ့သခင်ယေရှုခရစ်တော်လက်တွေ့ဖြစ်ပျက်ခဲ့တာနော်တခင်ယေရှုခရစ်ကာလမှာတဲ့တခင်ယေရှုခရစ်တော်ကဗိမာန်တော်ကိုတွားပြီးတော့မှစောင့်ကြည့်နေလူတွေဘလို့လောက်ကင်နေတယ်လေဆိုတော့စောင့်ကြည့်နေစောင့်ကြည့်နေတဲ့ခါမှာတဲ့သူတို့ရဲ့အလူခံဘုံကဗိမာန်တော်ရဲ့တကားမှာထားတယ်အရင်တော့ကအခုအသင်းတော်တချို့ဘုရားကျောင်းတချို့လည်းအသင်းတော်တကားဝါမှာထားတာတွေရှိတယ်ပြီးရင်အသင်းတော်ပလင်ရှိမှာထားတာတွေလည်းရှိတယ်အလူခံဘုံကိုလေဆိုတော့အဲ့အလူခံဘုံနှမ်းမှာမနီးမကတ်မနီးမဝေးမှာယေရှုကရက်ပြီးမှကြည့်နေတယ်စောင့်ကြည့်နေတယ်တဲ့စောင့်ကြည့်နေတဲ့အခါမှာတဲ့ငွေရတက်တဲ့သူငွေရတက်တဲ့သူဆိုတာမူရင်းစကလုံးမှာချမ်းသာတဲ့သူကိုပြောတာโอเคချမ်းသာတဲ့သူတွေ
အဲ့ဒီချမ်းသာတဲ့ငွေရတတ်တဲ့သူတွေကတဲ့အလူဒါနကိုဘန္နာတိုက်ထဲမှာတွင်းချတယ်တဲ့တွင်းချတယ်ဆိုတာကျွန်တော်တို့တေချာ background ကိုလေ့လာကြည့်မယ်ဆိုရင်ချမ်းသာတဲ့တသေးသားတွေအဲ့ဒီလူတွေကဘုရားကျောင်းလာတဲ့ခါမှာပတ်စံအများကြီးအလူငွေထည့်ကြတာကိုဆိုလိုတယ် okay လူအနေနဲ့ကြည့်မယ်ဆိုရင်တသေးသားတွေဘုရားကျောင်းလာတာပတ်စံအများကြီးအလူငွေထည့်တယ်အာကျေးဇူးတော်ပဲဘုရားသခင်ကိုချစ်လိုက်တာဒီအသင်းသူအသင်းသားတွေဟုတ်တယ်နော်အဲ့လိုမြင်မယ်လူအနေနဲ့ဒါပေမဲ့တခင်ယေရှုခရစ်တော်ကဆက်ကြည့်တယ်တဲ့စင်းရဲတဲ့မုတ်ဆိုးမှတယောက်ကလေလာထည့်တယ်တဲ့အလူငွေဒါပေမဲ့သူထည့်လိုက်တဲ့အလူငွေကဗာလဲဂျီနီဒင်းကနှပြပဲထည့်ဂျီနီဒင်းကနှပြပဲထည့်တယ်အဲ့ဒီခါမှာတခင်ယေရှုကဘယ်လိုပြောလဲသိလားအရှိမလူတော့တဲ့တသေးသားတွေထည့်သွားတဲ့ပတ်စံပုံလိုက်အပုံလိုက်နေတဲ့အခုမုတ်ဆိုးမှထည့်သွားတဲ့ဂျီနီဒင်းကနှပြရင်လိုက်မယ်ရှင်လိုက်မယ်ဆိုရင်တဲ့ငါအမှန်ပြောရမယ်ဆိုရင်ဒီစင်းရဲတဲ့မုတ်ဆိုးမကသူတို့ထက်တာ၍များတဲ့အရာကိုလူတန်းခဲ့ပြီတဲ့ချက်တော်ညီကိုမောင်မတို့တင်နာလေလာဒီကျမ်းချက်ကိုဥပမာကျွန်တော်ပြောပြမယ်ဥပမာနောက်ထပ်တစ်ခုအသင်းတော်တစ်ခုမှာချမ်းသာတဲ့အသင်းသားနဲ့စင်းရဲတဲ့အသင်းသားနှစ်ယောက်ရင်တွဲဖော်ပြပါမယ်နော်ချမ်းသာတဲ့အသင်းသားကအင်မတန်ချမ်းသာတဲ့အတွက်ဖះเจ้าလာတဲ့ခါမှာတိမ့်နေရလူလိုက်တယ်โอเคတိမ့်နေရโอเคတိမ့်နေရเนาะเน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 โนโนမဟုတ်ဘူးเนาะမြန်မာငွေနဲ့တိမ့်နေရလူလိုက်တယ်အတင်းတော်တိမ့်နေရဆိုနဲလာမနဲဘူးလေဟုတ်တယ်เนาะအာအမှုတော်ဆောင်နေတင်းအုပ်ဆရာတွေကတော့အိုးလက်မဆောင်ပါပဲကောင်းလိုက်တာတော်လိုက်တာဖះချင်းကောင်းကြီးပေးပါစေပါညာပြောပါပဲဒါပေမဲ့အင်မတန်စင်းရဲတဲ့အတင်းသားတယောက်လာအင်မတန်စင်းရဲတဲ့အတင်းသားသူ့လက်ထဲမှာရှိတဲ့ပတ်စံ2000ကိုအတင်းတော်မှာလူလိုက်တယ်ဘဒူးမှတမိုထူးချိုင်းမှကျေးဇူးလာတင်မှာမဟုတ်ဘူး။ဘာကြောင့်လဲ။ပတ်စံ2000ပဲကိုပတ်စံ2000ပဲဆိုတော့ဘဒူးကထူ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 ကျေးဇူးတော့ချူမလိုက်တာကွာနင်းတအားယေရှုကိုချစ်တာပဲနင်းယေရှုကိုချစ်လိုက်တာလို့ဘဒူးမှလာပြောမှာမဟုတ်ဘူး။ဘာကြောင့်လဲ။2000ပဲထည့်လို့လေ။ဒါပေမဲ့လူစိတ်ကိုမြင်တဲ့ဖယားသခင်ကတဲ့အင်မတန်စင်းရဲတဲ့သူတွေကသူတို့ဘာဖြစ်လဲ။စင်းရဲတဲ့ထဲကနေတောင်မှပေးလူတာကိုမြင်နေတဲ့ဒီနေရာမှာကျွန်တော်တို့တခုနားလည်ရတာကဖယားသခင်ကဘယ်သူထဲ့တယ်ဘယ်သူထဲ့များတယ်ဘယ်သူထဲ့နေတယ်ဆိုတာကိုဘယ်စံချိန်စံနှုန်းနဲ့တိုင်းတာလဲတိလားအားလုံးနားလည်အောင်ပြောပြမယ်အချိုးကြကြနဲ့တိုင်းတာတာဖြစ်တယ်ဗါတယ်လေအချိုးကြကြနဲ့တိုင်းတာတာဖြစ်တယ်ဥပမာကျွန်တော်ပြောပြမယ်အခုနသိနေရထဲတဲ့တထေးသားမှာသူ့အိမ်မှာဥပမာနော်သူ့အိမ်မှာသိန်း8000ရှိတယ်ဆိုပါစို့โอเคသိန်း8000လောက်ရှိသိန်း8000အဲ့ဒါတော့နေအောင်မှန်တော့ပြောတာဒီထက်များရင်များအောင်ပါသိန်း8000ရှိတဲ့ထဲကနေ तू ကသိန်း100လာထည့်တယ်ဆိုရင် तू ဘယ်လောက်ချန်ခဲ့လဲသူ့အတွက်သိန်း9800သူ့အတွက်ချန်ထားသေးတယ်အိမ်မှာဟုတ်ပြီနော် तू လာထည့်တာကသိန်း100ပဲလာထည့်တယ်ဒါပေမဲ့ तू များအမြင်မှာတအားများနေတယ်ဒါပေမဲ့မုတ်ဆိုးမကသူ့အိမ်မှာပတ်စံ9000ပဲရှိတယ်။ဟောပတ်စံ4000ပဲရှိတယ်။ထားပါ။ပတ်စံ4000ပဲရှိတယ်။2000ကိုဖယားเจ้าကိုလာထည့်တယ်။ဒါဆိုရင်မုတ်ဆိုးမအဲ့ဒီစင်းရဲတဲ့အတင်းသားကအင်မတန်စင်းရဲတဲ့အတင်းသားက2000လာထည့်တာကအခုနတစ်ဖေးသား3000လာထည့်တာထက်များသွားပြီ။ဘာကြောင့်လဲဒီလား။ဘာကြောင့်လဲဒီလား။မုတ်ဆိုးမကတဝက်ကိုလူလိုက်တာလေ။သူရှိတဲ့ထဲကတဝက်ကိုလူလိုက်တာနားလဲလား။တထေးသားကသူရှိတဲ့တဝက်ကိုလူမယ်ဆိုရင်သိန်း8000ဆိုရင်ဘယ်လောက်လူရမလဲသိန်း4000လူရမယ်โอเคနားလည်လားမသိဘူးเนาะဒါသခင်ယေရှုရဲ့စံချိန်စံနှုန်းကိုကျွန်တော်ရှင်းပြနေတာဥပမာနဲ့ရှင်းပြနေတာနားလည်အောင်နားလည်ပြီလားမသိဘူးเนาะဒါကြောင့်ပေးလူတဲ့အခါမှာဘယ်လောက်ပေးလူလိုက်တယ်ဆိုတာထက်ကိုယ့်အတွက်ဘယ်လောက်ကြံခဲ့တယ်လဲဆိုတာကိုဘုရားသခင်ကပို့ပြီးမှစိတ်ဝင်စားတယ်ထပ်ပြောမယ်เนาะပေးလူလိုက်တဲ့အခါမှာငါဘယ်လောက်ပေးလူလိုက်တယ်ဆိုတာထက်ငါအတွက်ငါဘလောက်ကြံခဲ့တယ်လဲခြံခဲ့တယ်လဲဆိုတာဘုရားသခင်ကအဲ့ဒီရဲ့အချိုးကိုကြည့်ပြီးတော့မှများချင်းနေချင်းကိုတတ်မှတ်တာဖြစ်ပါမဟုတ်ရင်မုတ်ဆိုးမှခုနကျွန်တော်ကျမ်းစာမှာပြောတဲ့မုတ်ဆိုးမှဂျီနီဒင်းကနှပြလေးကဘလို့လို့တထေးသားတွေထဲတဲ့ပတ်စံအုပ်ပုံလိုက်ပုံလိုက်ထက်များနိုင်ပါမလဲဟုတ်တယ်နော်ဒီကျွန်တော်တို့ကျမ်းချက်မှာပြောမယ်ဆိုရင်တဝက်ထဲတာတော့မဟုတ်ဘူးမုတ်ဆိုးမှကဘလောက်ဘလို့ထဲလိုက်ရလဲအကုန်ထဲလိုက်တာဥပမာပတ်စံ4000ပဲရှိရင်4000လုံးကိုအမှုတော်မြတ်မှာထည့်လိုက်တာ။ဒါကြောင့်တခင်ယေရှုခရစ်တော်ကတည်တယ်လေ။
တတိယတွေကသူတို့လာထဲတာတောင်းပုံရာပုံလာထဲပြီမဲ့လေသူတို့အိမ်မှာဒီထက်ဘလောက်များများကြံသေးလေဆိုတာယေရှုမသိဘူးလားသိတာဗောသိတယ်ဒါပေမဲ့မုတ်ဆိုးမကနည်းနည်းပဲလာထဲပြီမဲ့အိမ်မှာဘလောက်ကြံခဲ့လေဆိုယေရှုမသိဘူးလားသိတယ်မုတ်ဆိုးမမှာဘာမှမကြံဘူးအကုန်လာထဲတာတကယ်လို့တတိယတွေကအကုန်လာထဲမယ်ဆိုရင်ခုနပြောသလိုတင်း၈၀၀ရှိမယ်၈၀၀လုံးလာထဲရမှာတင်း၈၀၀မနေဘူးနော်ဒါကြောင့်ဒီနေရာမ
Yakai no net to Yakai no. Tema she de tegane, Yakai no yet to emerson, then block be lively. Okay no? Daga the king issue chide seta, general up being banded and chida and mutubu. Tajo diniama diga piopia chenaga. Yonji duri mapu ma e pietuare kama. A puri vete jare, pasan putre lare hare. Okay, da tonglai hua tonglai, nga tonchine yari a gong kankwe lima, now so ma babile. Puni desu, eh, piazza on ene lulaiba. Okay, ludo lure mulura mo no. Tabi me, be lude niyamago mati, be lude nitarago mati. Payata kin tamatare a yago nam lebe lure kama. Payaye and miyama, mawembao. Okay, no? Daja mapu ma ere kriyan chinida. Dilo piola lo sia yeminga, ah, nero si de miari a colo, pilu laiba lo pioni la mobau. Yonji chin, the yon at the yamadu bau. The chuga a con pilu yere yonji chin shire, the chuga the web pilu de yonji chin shire, the chuga the web mahoino ma yakai no net, bowman pilu nide tu shire. Chanta mamahobu, or a same be mamahobu, a same pini le pilu tade. Tajo digni mene a diga piochine patamata chaga. Pelu de lupio lade kama, a same pee di pipsi, ma pee di pipsi, pelu tatotu pisiva. Pajon lezro, pelu de lupio lade kama, a muro miama, pelu de lupio lade kama, then a same pee nima, pelu yame, lucenda hem, maton dimbu, pelu chinsura, tampian kaujigu yare yamulu, then ha senye ni le pelu yame, a same ma pee ni de jariani le pelu yame, arama semene pelu cheme. Okay, no? Nale de no, da ha ting kaunji yame, lansa vipipan, chitoni go mamaro. Kuku go senza yang digani. Nga a sim pini de chima pilu de dula. Nga a sim a pini le pilu ni de dula. Payada kin genorugo lampia bazi. Payada kin genorugo a limpi bazi. Mapu ma eat a cream malo bane. A sim pini ma. Mui po ni ma. Malo bane. Lu at the ha, misa lu, gondua vima, ting tai lu, chichin, piao tua, tate, yapsipa. Tajan, lu at the ta, ma gong song him, ah. Tawara, galago, do mi tabu yente, lubare. A muro, miama, ba wen pu yente, she ya wen hajava. Okay, tap your meno. A muro, miama, she ya wen hajava. Geno de chalila ba, be muro, soundiga. A muro, go sunshine, the man, tans on idle. Sia yemi wobe alo poima la piba lo pioni la mhubu, chitoni go mamaro. A muro sound dango di chale lava. Simman a muro sound home hojiba. Man can let the yadi dena tonti nere to home hojiba. Eddie tu ye a muro miama. Music bowing java. Eddie tu ye a muro miama. Shea bowing java. Tim be like daga, Eddie stia, don't put be like de loo. Mean be mele a manga thing Eddie sia be like da mobu. Payaye amuro miyama sheya pa wen laida, ame. Tani aapye e wengeli music hema pa laida, che laida. Tien pien yek ten yame. Dibuwa ma yek ten yama pshidalu. Tawara ma ati dong pa doa na ini. Tachua pyo le. Pasanga tien yu doa lu miyau. Chano takha pyo le li. Pasang tien yu doa lu yara ni tani shi de. Ara aro amuro miyama sheya pa wen laida. Amuro miyama sheya pa wen laida chenga. Tien dibuwa ma le kaunji yame. Tawara kala male, then a tetra pushinime. Hallelujah. Tajo, general atam misa makong kema. Imta momia de muro miama pawin tajaba, lucano kuma pichene. Time mayone siari simaro, bevo siaro ama bebao. Mayone siari sima, general taupa mide, through a lupe mide swing, tinku dangaba pele, through a mayon chema padua babi. General kupio me solution, the kule kamu. Luzo la camu pietualime. Taja muro miama paw in ekamale, payapi de nyembina luvare. Besiariga semane siarile, besiariga amuro miago, sansantaman tansaunide to relays or a sansipa, sansipa. Dilubiola lucia yeming away a man's own lubioni ram hobabu. Payanda can think of be de nyembina sansipa. Okay?
ပါဝင်ရမယ်ပါဝင်ပါပိုနေမှအစင်ပြေနေမှပါဝင်တာမျိုးမလုပ်ပါနဲ့မရှိတဲ့ထက်ကနေပါဝင်တဲ့အခါမှာဖရာသခင်ကတင့်ကိုစတဲ့တဘူဘလောက်ကောင်းကြီးပေးမလဲဆိုတာတင်နားလေလာလေကျမ်းစာထဲမှာပြောတယ်ချမ်းသာတဲ့သူတွေကတဲ့မိမိကျွယ်ဝတဲ့စီစဉ်ထက်ကနှုတ်ရဖရာသခင်ကပေးလူတယ်တဲ့ဒီနေရာမှာမူရင်းစကလုံးကဘလို့ပြောလဲဆိုချမ်းသာတဲ့သူကမိမိဟိုပါလေပိုနေတဲ့ငွေတွေ တုံးတုံးတဲ့နေရာတွေမရှိတော့ဘဲနဲ့နောက်ဆုံးပို့ထွက်လာတဲ့ငွေတွေနဲ့ပဲဖရာသခင်ကိုပေးလူတာတဲ့အဲ့လိုပြောတာကျမ်းစာထဲကဒါပေမဲ့မဟုတ်ဆိုးမကားတဲ့အလွန်စင်းရဲပေမဲ့တဲ့ကိုစားရမဲ့တောက်ရမဲ့ဒီဘတ်ဂျက်ထဲကနေလူတာโอเคဘတ်ဂျက်ဆိုအားလုံးနားလည်မယ်နော်ကိုစားရမဲ့ဘတ်ဂျက်အရင်ဘတ်ဂျက်ဆိုတာအရင်ကိုပြောတာအရင်ထဲကနေပါဖြစ်လဲပေးလူတာတဲ့အမြတ်ထဲကမဟုတ်ဘ
ကိုကောင်းကြီးပေးစီတယ်ဒါကြောင့်ကျမ်းစာထဲမှာပြောတယ်ဖခင်သခင်ရဲ့ကျေးဇူးတရားကိုမီးစမ်းကြည့်ပါတဲ့ချူတာကြောင့်တင်နားလေလိမ့်မယ်ပေးလူမှုပိုင်းမှာလည်းဒါတစ်ခုအပါဝင်ပဲတင်ပေးလူမီးစမ်းကြည့်ပါအမှုတော်မြတ်မှာဘယ်လောက်ထိပြန်ရမလဲဘယ်လောက်ထိကောင်းကြီးပြန်ရမလဲဆိုတာတင်နားလေလာလိမ့်မယ်ဟာလေလုယာဒါကပထမတစ်ချက်ဖြစ်ပါဒုတိယတစ်ချက်ကမပူမအေးတဲ့ယုံကြည်သူတွေဟာမိမိချမ်းသာကြွယ်ဝနေမှုပေါ်မှာအမြဲနဲ့ကျေးဇူးတော်ချီးမွမ်းတတ်ကြပါမယ်။ဆင်းရဲသားတွေကိုကြည့်ရှုကြွေးမွေးဖို့တော့မိနေကြသူတွေဖြစ်ပါတယ်။ဒါအင်မတန်စင်ချင်ရမယ့်အရာနော်။ကျွန်တော်တို့အမှုတော်ဆောင်တွေလည်းစင်ချင်ရမယ့်အရာပဲ။အမှုတော်ဆောင်ပြောပြီးမှသူများပေးတဲ့အလူတွေပဲစားပြီးတော့မှဆင်းရဲသားတွေကိုပြန်မပေးလူဘူး။တခြားအမှုတော်ဆောင်တွေကိုပြန်မပေးလူဘူးဆ
ပြန်မပေးတတ်တဲ့သူဖြစ်နေတယ်အမှုတော်မြတ်မှာပြန်မပေးလို့တတ်တဲ့လူတွေဖြစ်နေဒါကြောင့်ညီကိုမောင်မားတွေဆရာယေမင်းကိုလာပေးလို့တဲ့ဟာတွေဆရာယေမင်းကတခါပြန်လဲပါဖြစ်လဲအခြားသူကိုပေးလို့တာတွေရှိပါတယ်အမှုတော်မြတ်မှာတုံးပြီးတော့မှတချို့ဘတ်ဂျက်ထဲကနေလဲယူပြီးတော့မှဆင်းရဲသားတွေမိဘမဲတွေမုတ်ဆိုးမားတွေနောက်ပြီးတော့မှအင်မတန်ခေးရင်တဲ့အမှုတော်ဆောင်တွေကိုပြန်လဲထောက်ပံ့နေတည်ငွေ
ပြန်လဲပေးလို့လာရရှိတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကကိုယ်တရားနဲ့ကိုယ်ကြိုင်းမိမှာပေါ့ဟုတ်တယ်နော်ကိုကသူများကိုပေးလို့ပါပေးလို့ပါပြောမှကိုကဘာမှမပေးလို့ဘူးဆိုရင်ကျွန်တော်တို့ကဘာဖြစ်လဲလူလိန်နေဖြစ်မှာပေါ့ကျွန်တော်တို့လူလိန်နေဖြစ်မှာပေါ့ဘယ်သူမှမတိပြီမဲ့လေဖရာသခင်မတိဘူးလားတိတယ်ဖရာသခင်တိတယ်ဖရာသခင်ကဆရာယေမင်းကိုမတိဘူးလားတိတယ်ဘယ်လိုလုပ်နေလဲတိတယ်အတ
ถ้าเจ้างาพิโอดุลูลงงาลูดุลูไล่มาลงเนี่ยมหูบูงาพิโอดุลูลงงาลูดุลูลงยามเลยถ้าเจ้าเสียเย็นวินดูว่าเลยเจสุรัวเจ้าอัลลูลงขึ้นยาโอเควาจ้าเชมหูเปล่าปาลูนี่เลยสวดเต็มพิอาเชมพิบ่าถ้าเจ้ามาปูมาอีเลยยงจิตุรีดูดีอาตมิโอดีกันนี่ตัดดีเปย์เชนากะแต่ชูยงจิตุรีว่ามิมิเอเชนตาจวยวันนี้มูปอมาเจสุรัวชิมันตัดเลยโอเคตัวเจสุรัวชิมันตัดเลย มาปูมาเอเรื่องจิตุรียาจิตุรียาชิมันแต่เด็กกูรู้จิตุรีเนี่ยงวยจีเอเซมปีจีเดสาวันนี้เอเซมปีจีเดเจ้ามาเอเซมปีจีเดได้ไหมตัวมีนี่ละก็งวยจีเอเซมปีเดตัวเจ้ามาเอมาเก่าเนี่ยตัวเอเซมปีเนี่ยตัวเข็คเข็คสีนี่เดตัวตัวมันจีชูมันสังชาวมันกูยิบมันพิมาวอุปิขาพิวทาร์เลยแต่เจ้าสัญญาโกว่าตัวเอซาซาวเนี่ยมาบลูยี่เลยส่วน ยงจิตุที่เจ้าก็ติ้งชิมาลาบิโรมาเอ็งจิมิชิบ่าวบิมิชิเชนสีตรงนี้เด็กข้ามาติ้งว่ากูนี่ลาตองเด็กข้ามาติ้งว่ากูนี่มาปีเวเนเอ๋ฮอบิงาสู้ตองปีเมลูเปียวยินเด็กติ้งฮะมาปูมาเอเรยงจิตุเวสู้ดอตองปีแต่เด็กได้ไหมตูลูนี่ละก็สู้ตองปีเชนสู้ละแทบบาเพลเลยอะคู่เอ็งจิวูปูลูเรลีตูเชนนี่วิลีแต่เจ้ากูนี่ตะพูยันตัวเจ้าน้องข้ามาปีเชนเนี่ยมาปูมาเอเรยงจิตุเรียตัวเย่เชนตาจวยวันนี้มูปอมาจิซูโรชิมันแต ปีเมเสียดานเนี่ยไม่ใช่เสียดานเนี่ยมีบ้างไหมโมซูมาดิโอกูนีพูดว่าตะข้ามมาลูบูบูจันโอมีไหมอารมณ์กูน่าท้องท่ากรูมาชีเรตูริโอนกบตัวกูขันยูนีเรตูริโอจันโอมีไหมจันโอรู้บอกว่าตะตาลงมาเครียดยงจิตุพิลาระจันโอรู้บันเนจเจงเสียดาวกูนีบูดเลยจันโอรู้บันเนจเจงโมซูมาวกูนีบูดเลยจันโอรู้บันเนจเจงอันเงี้ยโซโนตูโกกูนีบูดเลยอันเงี้ยโซโนตูสุราบาลเลย
အငယ်ဆုံးသောသူဆိုတာကိုညီဖို့အလိုအဆုံးသောသူများကိုပြောတာဖြစ်ပါတယ်ကျွန်တော်တခါပြောပြီးပြီနော်အဲ့ဒီလူတွေကိုကိုညီပါတုတ်တန်ကျန်ခန်းကြီးစက်ကိုငယ်စက်ခွန်ကိုကြည့်အောင်ကျန်စာရှင်ဖတ်မယ်နော်ဖွင့်မယ်နော်တုတ်တန်ကျန်ခန်းကြီးစက်ကိုငယ်စက်ခွန်မှာစင်ရဲသားကိုတနာတော်သူတွေ တူပြူတော်အမိုးကြီးအကျိုးကိုဆက်ပေးတော်မူလိမ့်မည်ဟာလေလုယာချက်တော်ညီကိုမော်မာတို့တမန်ကျင်းစာတွေကကျွန်တော်တို့ယုံကြည်သူတွေကိုစင်ရဲသားကိုကိုညီပါလိုအပ်တဲ့သူကိုပေးသနာပါလို့ပြောတာအလကားပြောတာမဟုတ်ဘူးစင်ရဲသားကိုတနာတော်သူကိုညီတဲ့သူတွေဟာတဲ့ဘာနဲ့တူလဲဆိုဖခင်ကိုပတ်စံချီးပေးလိုက်တာနဲ့တူတယ်တဲ့ဒီလိုပြောလိုက်လို့ဖခင်ကပတ်စံလိုလိုတင့်ကိုပတ်စံလာချီးတာမဟုတ်ဘူးပုံဆောင်တဲ့
ကျွန်တော်နားလည်အောင်ရှင်းပြမယ်အခုတင်နေတဲ့နေရာမှာအမြင့်ဆုံးသောတမရโอเคအမြင့်ဆုံးသောခေါင်းဆောင်ကိုတင်ကပတ်စံချီပေးလိုက်ရင်တင်ရဲ့တင်အတွက်ခေါင်းကွက်ကအများကြီးထွက်လာလိမ့်မယ်โอเคနားလည်တယ်နော်နားလည်တယ်နော်တမရတရားရောက်ကိုသူဒုက္ခရောက်နေတဲ့အချိန်ကျွန်တော်ကိုယ်ညီခွင့်ရခဲ့တယ်ဆိုရင်တင်အတွက်ခေါင်းကွက်ဒီအများကြီးလာလိမ့်မယ်ဒီတိုင်းပဲတဲ့ ထာဝရဘုရားဆိုတာပါလေကောင်းကင်မြေကြီးကိုဖန်ဆင်းတဲ့ဘုရားလေဖယားတကာဖယားသခင်โอเคเนาะအရှင်တကာအရှင်သခင်โอเคအဲ့ဒီစင်ရဲသားကိုကူညီပေးလိုက်တဲ့လောက်ရက်ကားတဲ့အဲ့ဒီကောင်းကင်မြေကြီးစัจ အမြဲပြောတယ်အမြဲပြောတယ်ကျင်းစာထဲမှာကောင်းကြီးရမယ်အဓိကနေရာမှာအများကြီးရှိတဲ့ထဲမှာနှစ်ချက်ကိုကျွန်တော်အမြဲပြောတယ်နှစ်ချက်ပထမတစ်ချက်ကစေဖို့တို့ဖို့စေဖို့တို့ဖို့ထဲတဲ့သူကကောင်းကြီးရမယ်လို့ကျင်းစာထဲမှာအတိအကျပေါ်ပြထားတယ်ဟုတ်တယ်နော်ဒါကြောင့်စေဖို့တို့ဖို့ထဲတဲ့သူကကောင်းကြီးလုံးဝလုံးဝမရော့ဘူးသူရဲ့တက်တာမှာအမြဲတမ်းပြေဝနေတယ်ဟာလေလုယာဒါစေဖို့တို့ဖို့ထဲတဲ့
กูเล่าเต้นเล่าไทยได้อยากกูเล่าด่าพยายามจะเข็นพอบยาเลยกองจีนี่ยามาแล้วดูดิอะไรเสียดายอยู่ปีตนาละไอ้ลูกเสียดายอยู่ปีตนาอะไรได้ขามาเลยพยายามจะเข็นนามาเนี่ยไอ้ลูกอันเงี้ยสงโนตูกูยี่อีลิตะเคล็ดไตเขียนดาวมาเลยพยายามอพอมาเล่าด่าเนี่ยตูดูเวด้าจังพยายามจะเข็นกองจีอพี่ว่าปีเลยเมียเดี๋ยวฮาเลลูยาชะตอนนี้กูมาแล้วพยายามนามาเนี่ยอันเงี้ยสงโนตูกูยี่บาสุราบาดบอเลย เมียวเมียสาวเราข้ามาจันโรตุเมียวกุญีได้ข้ามาจันโรตุเมียน่าตาลูเชิงจ้าเรามั่วละหางากุญีได้หางากุญีได้ตัวเมียเรียกเจสุลาเตน่าจันโรตุอาพยอนี่เดี๋ยวเดี๋ยวเนาะไอ้ลูกส่วนกางจีเมียเป็นเล็กเข้าแต่ไม่ยามเลยพยายามจะเข็นนามาในกุญีบาสุราบาอุปยอเลยเยซูเจ้าพิบาร์เลยนี่ลูกเอาเจสุมาเตน่ะเยซูคริสต์ก็เจสุเตม่า จันโรว่าเครียดพิบาร์เลยยงจิตุพิบาร์เลยแต่เจ้าพยายามมิตรพิเดพยายามจะเข็นโอเจสุเตนอ่ะไอ้ลูกพี่เราอะไรก็พยายามนามาเนี่ยตัวเมียกุญีละไอ้ลูกส่วนพยายามบ่งดูทิ้งชาลาเรียกข้ามาพยายามบ่งดูก็ติ้งเจ้าทิ้งชาคุยยาเรียกข้ามาพยายามติ้งก็ตายวิชีเมียวไหมฮาเลลูยานามเองมาลูเชียนบ้านเนี่ยเสียดาวกูเรียกข้ามาพยายามบ่งดูก็ตายวิทิ้งชาสิบะ นั่นคือเบี้ยเฉยเลยเสียดาวกูนี่เลยลูกเบี้ยอะไรได้ข้ามาพยายามจะเข็นไปเรียนเป็นยาเลยลูกอ่ะเด็กที่กันนี่เข้ามาเมียวเมียวสอนลู่เลยเนี่ยมีอะไรเนี่ยเครียดนี่ก็มิตรตาแต่ยาชิชูเรตัวลู่เลยนี่ก็เลยไอ้ที่คุณกังกูอยู่บีโรมาเครียดนี่สิมาว่าเพื่อเลยแต่เสียดลู่ลู่ลาบีมาแฮนซ์เอาบีมาลาเล่นตองจาราดิสิเล่นยาราดิสิเลยไอ้ที่ลู่ลู่รู้กูนี่ลู่จะนอนมาไต่ตัวเบาพยายามไปเรียนเป็นยาเนี่ยแต่เกลูอ่ะเด็กตัวโฮโ
tin kunyi kunyi ya yao me ma ho yin ta khu a pe phit twa me lu zo a pe phit twa me lu lain a pe phit twa me phaya thakin ga chano lo nyan pinya phit ra pe da ai ha di song phyet pho tong tat pho ji shu pho be le ho de no da chang sin yin na wo kunyi ba ma shi mi ba me mou so ma wo pe lu ba da ba me nyan pinya shi shi pe lu ba lu lain ni ta a mya ni de twet chang tadi tha ba so ro da di na pat ni ta che phit de Mapu ma ere yungji do, mapshepazine. Mapu ma ere yungji do riga. Payadakin beat it. Chanta jewa mu aboma, jizu a mien and chimwane tabi me. Be tapu, be gampu, let nini de do ripete. Sinchin along twinjaba.
ကျွန်တော်ကဘာလို့ဒီကောင်းစဉ်ကိုခွန်အားပေးချင်တယ်နော်ဟုတ်ပြီနေ့ကုန်ချောက်ရောင်ဒီကနေ့ပြောသွားတဲ့ကောင်းစဉ်ကမပူမအေးတဲ့ယုံကြည်သူအပိုင်းငါနောက်ဆုံးအပိုင်းဖြစ်ပါတယ်ပြောသွားတာအချက်နှစ်ချက်နံပါတ်1ကမပူမအေးတဲ့ယုံကြည်သူတွေကစီးပွားရေးအစဉ်ပြီမှဘေးလူတက်တဲ့သူတွေဝင်ငွေအပူရှိမှဘေးလူတက်တဲ့သူတွေဖြစ်ပါတယ်ပြီးတော့ဘေးလူတွေဒါပေမဲ့အပူငွေရှိမှဘေးလူလား အရင်ကနေဘာဟိုဘာလဲအပူငွေမရှိတဲ့အခါမှာအစင်မပြေတဲ့အခါမှာလုံးဝပေးလို့ဟုတ်မလို့ကြောက်ဒါဒီပေးလို့မှုရဲ့နေရာမှာကိုမတိဘူးကောင်းကြီးလန်းကိုမတိတော့သူဖြစ်တယ်ဒါကြောင့်ပို့ပြီးပို့ပြီးမှဆင်းရဲနေတာဘာကြောင့်လဲဒီလားပို့ပြီးပို့ပြီးဆင်းရဲနေတာအဲ့ဒါနားမလဲလို့အထူးတစ်ပြည့်ဆယ်ဖို့တို့ဘို့ကိုကျွန်တော်တို့ကဘာဖြစ်လဲမထဲလို့ကျွန်တော်ရှင်းရှင်းပြောမယ်နော်ကျွန်တော်တို့ပို့ပြ
ဒုတိယတစ်ချက်ကျွန်တော်ပြောသွားတာကမပူမအေးတဲ့ယုံကြည်သူတွေကကိုယ့်ရဲ့ချမ်းသာကြွယ်ဝနေမှုပေါ်မှာကျေးဇူးတော်ချီးမွမ်းတတ်နေပေမဲ့ဆင်းရဲသားမရှိဆင်းရဲသားမိဘမဲ့မဟုတ်ဆိုမှအငယ်ဆုံးတော့သူကိုဥပိ္ခာပြုထားတတ်တဲ့သူတွေဖြစ်တယ်ဆိုတဲ့အကြောင်းကိုအချက်နှစ်ချက်နဲ့ဝင်ကားသွားတာဖြစ်ပါတယ်နားမလည်တာရှိရင်ဆရာအကောက်ကိုအပြီးမှလာမေးလို့ရတယ်ကျွန်တော်ဒီကနေ့မနေ့မ